ဒီနေ့ကျွန်တော်ရဲ့ brand step up နဲ့တူနိုင်ယူလိုက်ပါ brand step မှာတွေ့လဲညံထက်မြက် စခိုင်လက်နက်ကင်အဖွဲ့ AA နဲ့အကျန်းဖက်အဖွဲ့ဖြစ်တတ်မှတ်ထားတဲ့အာဆာအဖွဲ့တို့ကြားပြီးကရက်နှစ်ဇူလိုင်လအတွင်းကဘင်္ဂလားဒေ့ရှ်နိုင်ငံရာမူးမြို့မှာတွေ့ဆုံပြီးလှုပ်ရှားမှုနယ်မြေရရှိရေးညှိနှိုင်းခဲ့တဲ့အကြောင်းကိုသတင်းရင်းမြစ်နှစ်ခုစီကနေစုံစမ်းသိရှိထားတယ်လို့သမရယုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောကြားလိုက်ပါတယ်။လွတ်လပ်ရေးနေ့မနက်ပိုင်းကရခိုင်ပြည်နယ်ဗုဒ္ဓတော်မြို့နယ်က ရခိုင်နယ်ဘိုင်ကသမရိုင်းတော်မှာလုတ်တဲ့သတင်းစာရှင်းလင်းပွဲမှာဥစောထေကအခုလိုပြောလိုက်တာပါ။ဟိုဖြစ်နိုင်ခြေတစ်ခုကနယ်မြေခွဲခြားတာ။အဲ့နယ်မြေခွဲခြားတဲ့ဟာဘယ်လိုလဲဆိုတော့မောင်တော်ဗုဒ္ဓတော်ကျတိတော်မေယူတော်ရဲ့အနောက်ဘက်ခြမ်းအာစာလှုပ်ရှားနယ်မြေပေါ့။မေယူတော်ရဲ့အရှိဘက်ခြမ်းမေယူတော်ကျော်ရဲ့အရှိဘက်ခြမ်းအဲ့ဒါကိုတော့အေလှုပ်ရှားနယ်မြေခွဲခြားတယ်
နဲ့ရတဲ့အကျိုးစီးပွားနဲ့အိမ်နဲ့အာစာနဲ့ပူးပေါင်းပြီးတော့ဥပမာမေယူခရိုင်ကိုအာစာကိုပေးလိုက်ကျန်တဲ့ရခိုင်ပြည်ပေါ့နော်ရခိုင်နိုင်ငံတော်ဆိုတဲ့ပုံစံမျိုးနဲ့အေရလုံမယ်ဆိုတော့ဆိုတခုရရေကရေကင်းစခန်းတွေကိုဝင်တိုက်တာကြောင့်တောင်းကျန်းသူနေနေစစ်စင်လှုပ်ဖို့တမရော်ကိုတမရယုံကညွန်ကြားထားတယ်လို့လည်းဥစော်ထေကပြောပါတယ်ဒီဘက်မှာကျွန်တော်တို့ထုတ်တာအေတောင်းကျန်းသူဖွဲ့ဖြစ်ပါတယ်အဲ့အတွက်လည်းကျွန်တော်တို့တမရော်ကိုညွန်ကြားထားတာကတောင်းကျန်းသူနေနေစစ်စင်ရေးကိုထိရောက်စွာဆောင်ရွက်ဖို့ကျွန်တော်တို့တမရယုံနေနဲ့ညွန်ကြားထားပြီးဖြစ်ပါတယ်လို့အဲ့ဒါလေးပြောချင်တယ်အေနေနဲ့ဘယ်အကျန်းဖက်အဖွဲ့အစည်းနဲ့မှပူးပေါင်းခြင်းမရှိသလိုဥဇော်ထေရဲ့ပြောကြားချက်ဟာအချင်းမြင့်မရှိတဲ့ဆွတ်ဆွဲချက်သာဖြစ်တယ်လို့ဥဇော်ထေသတင်းသားရှင်းလင်းပွဲပြီးညပိုင်းမှာ AA ဘက်ကသတင်းထုတ်ပြန်ထားပါတယ်။ AA ကိုထောက်ခံနေကြတဲ့ရခိုင်တိုင်းသားတွေအနေနဲ့ရခိုင်ပြည်နယ်ရဲ့အနာဂတ်ကိုထက်သွင်းစဉ်းစားဖို့တိုက်တွန်းသလိုရခိုင်အမတ်တွေရခိုင်ပါတီတွေအနေနဲ့လည်းသေးသေးချာချာစဉ်းစားပြီးပြည်သူတွေကိုရှင်းပြဖို့လိုတယ်လို့ဥဇော်ထေကသတင်းသားရှင်းလင်းပွဲမှာပြောခဲ့ပါတယ်။နောက် AA ကိုထောက်ခံတဲ့ရခိုင်တိုင်းသားတွေကိုလည်းကျွန်တော်ပြောချင်တယ်။ AA ကြောင့်ရခိုင်ပြည်နယ်ကောင်းကျိုးတဲ့ဆိုးကျိုးပြရားများမလဲသုံးသပ်ဖို့လိုတယ်။နောက်တစ်ခုကကျွန်တော်တို့ဖွင့်ပြလင်းလင်းပြောချင်တာကအဲ့ပေါ်မှာထောက်ခံမှုဆိုတာမျိုးမျိုးရှိတယ်အဲ့ထောက်ခံမှုတွေလည်းကျွန်တော်ရတန်းကရဖို့ကျွန်တော်ပြောချင်တယ်အဓိကကိုယ့်ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ဖို့နိုင်ငံရေးစွန့်နှီးပွဲတွေမှာရခိုင်တိုင်းသားတွေကိုကိုးစားပြုပြီးပါဝင်ဖို့တကယ်ဖက်ဒရယ်စနစ်ကိုသွားတဲ့အချိန်မှာရခိုင်ပြည်နယ်ရဲ့ရတဲ့ရထိုက်တဲ့ဒဏ်သူတွေခွင့်ရတွေရရှိဖို့ပုံမှန်လမ်းကြောင်းကလှုပ်တဲ့နှုတ်မော်ရခိုင်ပြည်နယ်နောင်လာမဲ့ဆယ်စုနှစ်များစွာအတွင်းမှာဒီလိုပဲစစ်ပွဲတန်ရလေသွားတာကိုမြင်ကျင်လာကျွန်တော်မေးချင်တယ်ဘူတိရောင်မြို့နယ်ကရေကင်းစခန်၄ခုကိုဇန်နဝါရီလ၄ရက်နေ့မနက်ပိုင်းအေအေကဝင်တိုက်ခဲ့တဲ့အတွက်နေကြောင်ရတက်ဖွဲ့73ဦးကြာဆုံးပြီး9ဦးဒဏ်ရာရခဲ့တယ်လို့အစိုးရကထုတ်ပြန်ထားသလိုလက်ရှိမှာစစ်ဆောင်ပြည်သူဦးရေ9000ကျော်ဘေးလွတ်ရာကိုတင်းရှောင်နေရတယ်လို့သိရပါတယ်ခင်ဗျာကျွန်တော်မင်းမင်းပါနေပြည်တော်ကနေသတင်းပေးပို့ထားတာပါ